မင်္ဂလာပါရှင်ကျမချီချိုဆက်မှာ DBB ရုပ်မြင်သံကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးမှာပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုလည်းရှုစားကြရမှာပါရှင်ထားနိုင်ငံချင်းမိုင်မြို့ကစစ်စခန်းတွေမှာမြန်မာနိုင်ငံသားစင်ဦးစီးတွေလုတ်ကိုင်နေပါတယ်အဲ့ဒီထဲကစင်ဦးစီးချုပ်ဦးကျော်အေရှာရဲ့ဘဝဖျက်ဆီးမှုအကြောင်းကိုဝေဝေကရိုက်ကူးတင်ဆက်ထားပါတယ်ရှင်ကျတော့ตุนเนี่ยจังมีขัดจาดอตุปุบีชินเลยชินละชินนะแล้วมีตุบอกมาเลยติขาเซเลยติขาเป็นไหนเลยนามีอาจารย์ชาขอรบเนาะจนเอานาแพ้มานาแพ้สัตว์ตุยันเนี่ยบุญเนาะลาดะเราชนะตุตุลาดะเอ็มลันเนี่ยไปตุปิ้วสุดอ่ะปิ้วสุดปิ้วสุดยันจนเอาตะขาบยาได้ตะขาบยาดอเราเชียร์ก๋วยลูดว่าเนาะจนเอาပြလာပြီးတော့မှမယ်ဘူးမှနဲ့ပြလာချီတိတော့မယ်ဘူးမှအနေနဲ့ခုတိတိပေါ့အဲ့လိုမျိုးပဲချီချီလာခုမွေးနေ့တိတိကျကျမသိတဲ့ဦးကျော်ရေရှာကထိုင်းနိုင်ငံချင်းမိုင်မြို့မှာရှိတဲ့မေတ္တမစင်စခန်းရဲ့စင်ဦးစီးချုပ်တယောက်ဖြစ်ပါတယ်မြန်မာနိုင်ငံကင်းနေပြီးဘောလခဲမြို့နယ်ထဲကနန်းဖဲကျေးရွာစာတီးဖြစ်ပြီးစင်ဦးစီးအလုပ်ကိုအသက်14နှစ်အရွယ်ကလေးကလုပ်ကိုင်ခဲ့တာပါချမမျိုးကိုတော့သူချစ်ရတဲ့ order chain ဆိုတဲ့စင်ပေါက်ကလေးနဲ့အတူမြမပြည်ကနေရောက်ရှိခဲ့တာလို့ဆိုပါတယ် order chain ကွယ်လွန်ချိန်မှာတော့မဲ့ဘူးဆိုတဲ့စင်မကြီးကသူ့ရဲ့အချစ်တော်ဖြစ်လာခဲ့တာပါမေတ္တမစင်စခန်းကထိုင်းနိုင်ငံချမမျိုးမဲတန်မျိုးမှာရှိပြီးစင်ကောင်းရေ60နီးပါးနဲ့နိုင်ငံသားတွေကိုဆွဲဆောင်နိုင်တဲ့နေရာတစ်ခုလည်းဖြစ်ပါတယ် KSSF ပြည်ရင်းစစ်ရဲ့အကျိုးဆက်တွေကြောင့်မြမနိုင်ငံသားတိုင်းရင်းသားတွေကတစ်ဖက်နိုင်ငံကိုရွှေ့ပြောင်းရောက်ရှိလာကြပြီးစင်ဦးစီးတွေဖြစ်နေလောက်ကိုင်းနေကြတာလည်းဖြစ်ပါတယ်အဲ့ဒီအထဲကလုံသက်အကြဆုံးနဲ့အသက်ကြီးဆုံးစင်ဦးစီးချုပ်ဦးကျော်အေရှာကအသက်ကြီးပြီးအလှပြလှုပ်ရှားမှုတွေမလုပ်နိုင်တော့တဲ့မေဘူးကိုထိန်းချုပ်မှုဖြစ်လာခဲ့တာပါနော်လာဘီအေးရန်နော်လာဘီစတူဟိုတာချီချီတကြုံမယ်နော်ပြီးတော့မှတူရေချိုးပေးမယ်တူလာကြမှာရေလာချောက်ခိုင်းမယ်အဲ့လိုမျိုးနော်တူကကြိုက်လေตุ่ยใจได้ตาได้หาแล้วตุ่ยอาสาดิช่วยมั้ยตุ่ยใจได้หาไล่ชาช่วยมั้ยเอลเมียวครับเสียจอด้วยเหยื่อกระเดะก็สินเนี่ยอนิกัดซုံနေခဲ့ပြီတွေ့ကြုံခဲ့ရတဲ့အလို့ရဲ့အခက်ခဲတွေအများကြီးရှိခဲ့ပေမဲ့လည်းအသက်86နှစ်အရွယ်ရှိပြီဖြစ်တဲ့မဲ့ဘူးမပြားမနာပဲကြမ်းမာနေတဲ့အချိန်ကဦးကျော်အေရှာရဲ့အပျော်ဆုံးအချိန်လို့ဆိုပါတယ်ပြောမရှိတိရစ္ဆာန်မှာမများရှိတော့ကိုလုတ်ချစ်တယ်ကျွန်တော်ကိုချစ်တယ်ရှင်နဲ့ပတ်သက်လာပေါ့နော်ဘာဖြစ်လဲရှိကျွန်တော်ကကြည့်လာတာဒီရှင်နဲ့ပဲကြည့်လာခါကျတော့ကျွန်တော်ခြေရတာရောက်စီပို့ပြီးရှိတယ်ကိုတောက်ထမှာတက်နေရတာတခါတလေကြိုက်လဲအရှင်ပြူရှေအလို့သွားတာနော်သူများခြာတွေတက်မှာတောက်ဝေတက်စားတာတွေလည်းဖြစ်တယ်နော်ဒုက္ခတွေတော့မြို့မြို့ကြုံဖူးတော့ဗောနော်သူတခါတလေကြိုက်လဲတိရစ္ဆာန်ရောတိရစ္ဆာန်ကကျတော့သူဒုက္ခများလဲဘာမှနမ်းလဲရှာတော့သူရိုက်တာလည်းရှိတယ်သူကောတာလည်းရှိတယ်ဖြစ်ခါကျတော့အမျိုးမျိုးတော့ကြုံနေတယ်တခါတလေလည်းငိုလည်းငိုတင်းတယ်ပြောလဲပြောတင်းတာပဲဘာမှဖြစ်ပေးဘူးရှင်လက်ရှိကိုပြောတယ်ဒီမှာရှင်ပါတဲ့တိရစ္ဆာန်တစ်ကောင်ဖြစ်ပေမဲ့လေမေဘူးကြောင့်ဥကျော်အေရှာနန်ယိုးချိုးပြီးခွဲစိတ်မှုခံယူခဲ့ရတယ်လို့လည်းသိရပါဗျ။တော့သူချစ်ကကြတော့သူ့ငါပြတ်တိလာကျွဲလေကျွဲရခါကြတော့ပေါ့သူတနောက်ဖားတယ်သူတနောက်ဖားတော့ကျွန်တော်လဲတော့ကျွန်တော်ကလှိုက်တော့ဘောနော်လှိုက်တော့လှိုက်လှိုက်ခါကြတော့မရမကသူကျွန်တော်ဝေကျိုးလိုက်ကျိုးရခါကြတော့သူတနောက်နေလေရေပါတယ်မရေပါနေတော့နာယောအေးနာယောအဲ့တာလေအဲ့တာတွေ့ဒီယုံနေတော့ကျွန်တော်ခွဲရတယ်ခွဲစီခွဲရကလေးသုံးယောက်ဖခင်ဖြစ်တဲ့ဦးကျော်ရေရှာကမိသားစု၅ယောက်စာဝင်နေရေးအတွက်စင်ဦးစီးအလုပ်ကိုလုပ်ကင်နေရပေမယ့်နှိမ်ချပြောဆိုတာတွေကြုံခဲ့ရကြောင်းကိုအဆင်မကောင်းစွာနဲ့ပြန်ပြောပြပါရစေခက်ခဲတွေကြိုရတော့တခါတလေရှိသူများဒီကုတ်နေတာဒီရှိခဲ့တော့ဘောနော်နင်းနိုင်ငံမှာနေရတာနေမဆာရမတော့ရဘောနော်နေအဲ့လိုမျိုးအေးလာပြီးတော့မှလာဆာရလာတော့ရတဲ့ကုတ်နေခါတဲ့လူလက်ရှိတဲ့အဲ့လိုမျိုးဘောနော်တခါတလေကြားလဲကိုတွေ့တွေ့နဲ့မျက်ရည်တော့ကြားလဲရှိရှိတယ်ပဲလေတက်ကြည့်ပြီးနှိတ်ခွေလွန်လာတဲ့စင်မကြီးမေဘူးကိုတခြားစင်တွင်းတွေကိုပေးမကြည့်ပဲသူကျမ်းမာရေးကောင်းတဲ့အချိန်ကြီးကြီးရှုဆောင်ရှောက်သွားမယ်လို့ဦးကျော်ရေရှာကပြောပါတယ်။ဒီမှာဘာကြောက်ပင်မကြည့်လဲချေကျွမ်းနေနေရပါတော့နေခါကျတော့သူများပေးမကြည့်ဦး
ก็จีราใช้จีราจีมันจำมาเยอะเช่นนี้เวลาขันนี่เชื่อชิมแล้ววันนั้นก็ขันในตลอดๆจีจีมาจูซูมาบ่ตัวอันนั้นเดี๋ยวไปมาโรกินีปีก้าสิชาวมีอาจูก้าท่านนั่งงูโคลงลาจับปีสินสักหนึ่งมายายาลูกจุยลูกกายินสาวินียงูพิเศษในจาราบาท่านนั่งงูเชื่อมายูเรก้าสินสักหนึ่งมาโรจันจินเนสิงอุจิริก้ายามานั่งงูก้าท่านนารีมีอาจูพิจารีลูเลตียาวาเรจมาอุวิบาดีเรียนปีบ้าเวลูอามยานีรานีสิกว่าเดชจัตุวินเนปาราเจ้าจัตุนีสิรุยมินเจลาร์เอลูกงเดรุยสิกาติอาบาร์เออาเซียนดีตาเรนังเงนเวโกจัตุอามยาซงทิมปูนีเรอินเดียกาจัตุเอสปอร์สิโกโตมินตามาไลตาฮาสินฮงตาตาเรมยามาจัตุโกปีบ้าเวลังเงนเวเอเวลูอามินเจลาเซปีปีรุยสิโกเลมินเจลาเซเรลูกงเดรุยกาติอาบาร์เอအိန္ဒိယကအစ်စပော့စီနုံမြင့်တမလိုက်တော့အိန္ဒိယထက်သက်သာတဲ့ဈေးနဲ့ရောင်းနိုင်ရင်မြန်မာကျပ်သွန်ပွအဝဲကောင်းလာမှာပါလို့ကျပ်သွန်ကုန်သည်တူကမှတ်ချက်ပြုပါတယ်။ဒါပေမဲ့အခုအခါမှာတိုက်ပွဲတွေကြောင့်နေဆက်ကုန်သည်ရေးစခန်းတွေကနေတရုတ်ထိုင်းနဲ့ဘင်္ဂလားဒေ့ရှ်နိုင်ငံတွေကိုကျပ်သွန်တင်ပို့ရမှာအခက်အခဲတွေဖြစ်ပေါ်နေတာကြောင့်ပင်လယ်ရေကြောင်းကုန်သည်ရေးကနေပြောင်းလဲတင်ပို့နေရတာဖြစ်လို့တင်ပို့မှုအတွက်စရိတ်ပုံကုန်ကျနေတယ်လို့ကျပ်သွန်ကုန်သည်တွေကပြောပါတယ်။လက်ရှိမှာတော့ကျတော်နေကဈေးကွက်ထဲအဝင်နေနေပေမဲ့အယောင်းဝယ်တက်ပြီးဈေးမြင့်တက်နေတယ်လို့ကျတော်ပွဲရုံတွေစီကသိရပါတယ်ကျတော်ဈေးနှုန်းတွေအနေနဲ့ရန်ကုန်ဘီးရနာကုန်စည်တိုင်းဈေးကွက်မှာအမျိုးအစားလိုက်တပိတ်တာကို7,500-9,100 ကျပ်ထိရှိနေပြီးတပိတ်တာကို400ကျပ်ကနေ800ကျပ်အကြားရပ်ပိုင်းအတွင်းဈေးမြင့်တက်လာပါတယ်ရှင်ဒီပီပီရုံမြင့်တန်ချာရဲ့နောက်ဆုံးရသတင်းတွေကိုရှုစားခဲ့ရတာပါကျမကချွတ်ချွတ်ဆက်မှာကျေးဇူးတင်ပါတယ်ရှင်